ရှင်းမြောက်တိုင်းစစ်ဌာနချုပ်အခြေဆိုင်ရာလာရှုံမြို့မှာနိုဝင်ဘာလ6ရက်ဒီကနေ့မနက်ကရာနဲ့ရှိတဲ့တပ်မတော်သားတွေဟာနီးစပ်ရာရဲကြီးမဲယုံတွေမှာကြိုတင်မဲပေးနေကြတာပါမဲပေးရမှာလှုပ်ဝက်မဲပေးစနစ်ကိုမထိခိုက်စေဖို့ကော်မရှင်ရဲ့ညွှန်ကြားချက်နဲ့လှုပ်ထုံးလုပ်နည်းတွေအတိုင်းအဆင်ပြေအောင်ဆောင်ရွက်ပေးနေတယ်လို့ရက်ကွက်စနစ်ရဲကြီးကော်မရှင်အဖွဲ့ကွဲဥက္ကဋ္ဌကဆိုပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့တပ်မတော်သားမဲဆန္ဒရှင်ကွန်ဆယ်တွေကဒါလွတ်လွတ်လပ်လပ်နဲ့တရားမျှတစွာမဲပေးဖို့စနစ်ကိုကျွန်တော်တို့ကော်မရှင်အဖွဲ့တွေကလုံထုံးလုံနီးညွှန်ကြားချက်တွေနဲ့အညီကျွန်တော်တို့စနစ်တကျကျွန်တော်တို့လျှို့ဝှက်မဲပေးခြင်းကိုမထိခိုက်စေပဲစနစ်တကျဆောင်ရွက်နေပါဖြစ်ပါတယ်တပ်မတော်သားတွေဟာပထမဦးဆုံးအချိန်တပ်အပြင်ထွက်ပြီးလာရောက်မဲပေးရတာဖြစ်ပါတယ်အခုကြိုတင်မဲပေးနေတဲ့တပ်မတော်သားတွေဟာလာမယ့်၈ရက်နေ့ကိုတပ်တွင်းတပ်ပြင်မှာတာဝန်ထမ်းဆောင်ရမှာဖြစ်တယ်လို့သိရပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ရက်ွက်ကိုမဲယုံကမှာပါဝင်တဲ့တပ်မတော်သားများကိုကြိုတင်မဲပေးနေပါတယ်ဒီတပ်မတော်သားတွေအားဆိုရင်ရှိရနေ့မှာဒီမဲယုံကိုလာရောက်ပြီးတော့မဲပေးနိုင်ခြင်းမပြုတဲ့တာဝန်ထမ်းဆောင်ရမယ့်တပ်ပြင်းနေမှာတပ်တွင်းနေမှာတာဝန်ထမ်းဆောင်ရမယ့်စစ်သည်များကိုကြိုတင်မဲပေးခြင်းဖြစ်ပါတယ်တပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကစန္ဒမဲပေးကြမည့်စစ်သည်များနဲ့ဒေသခံပြည်သူများရဲ့လုံခြုံရေးကိုအထူးဂရုစိုက်ဖို့နဲ့စစ်သည်နဲ့မိသားစုဝင်တွေကိုလွတ်လွတ်လပ်လပ်စန္ဒမဲပေးနိုင်ကြောင်းမဲပေးရမှာထည့်သွင်းစဉ်းစားဖို့လိုတဲ့ဒုတော်ဝင်အရေးသုံးပါးကိုအလေးထားတဲ့ကိုယ်စားလှယ်လောင်းတွေနိုင်ငံနဲ့ကိုယ်ဒေသကိုကောင်းဖို့တကယ်လှုပ်ဆောင်ပေးနိုင်တဲ့ကိုယ်စားလှယ်လောင်းတွေရွေးချယ်ဖို့နိုဝင်ဘာလ5ရက်နေ့မနက်ကတိုင်းစစ်ဌာနချုပ်များကတိုင်းမှုများကို2020ပါတီစုံဒီမိုကရေစီရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးအတွက်ဗီဒီယိုတယ်လီကွန်ဖရင့်ကနေတွေ့ဆုံဆွေးနွေးရမှာပြောဆိုထားတယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးကထုတ်ပြန်ထားပါတယ်။လာရှုမြို့နယ်အတွင်းမှာမဲယုံပေါင်း145ယုံရှိပြီးတပ်မဲယုံ3ယုံရှိပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့မှာအရှိစိုက်တဲ့အရှိမြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံတပ်ရင်းလာရှုံမြို့ပေါ်မှာတင်တပ်ရင်းပေါင်း20ဝန်းကျင်ရှိပါတယ်ရှင်။